すやすやねねちゃちゃいびょで赤ちゃんがすやすや寝ている。クリリがねねちゃちゃいびょにでしぐさလက်ဟန်များ娘のしぐさは私によく似ているらしい。သမီးရဲ့လက်ဟန်ချရံနေကကျွန်တော်နဲ့အရန်တူတယ်။愛しいချစ်စရာကောင်းတော့子供が寝ている姿が愛しくてたまらない。ကလေးအိတ်နေတဲ့ပုံစံလေးကအရင်ချစ်စရာကောင်းတာပဲ။နာစုくတွေ့တာဒီဆွဲကိုကချစ်ချစ်ဝင်ရနေなかなかနာစုかない。အငယ်ဆုံးကလေးလေးကအဖေကိုတော်တော်နဲ့မတွေ့တာဘူး။နေတာတို့ပူဇာသည်妹は父によくおもちゃをねだっている。ညီမလေးကအဖေကိုအမြဲတမ်းအယုတ်တွေပဲပူဇာနေတယ်။すねるစိတ်ကောက်သည်妹は自分のわがままが通らないとすぐすねる。ညီမလေးကကိုယ်ဆန္ဒအတိုင်းမဖြစ်လာဘူးဆိုလို့ရှိရင်ချက်ချင်းစိတ်ကောက်တော့တာပဲ။さしずする。幼い頃から私は兄に指図されるのが嫌だった。ဟိုးငယ်ငယ်လေးတွေကကျွန်တော်ကအကိုစီကနေပြီးတော့အမိန်ပေးတာဟိုဟာလုပ်ဒီဟာလုပ်လို့ပြောတဲ့ဟာကိုမုန်းခဲ့တာ横取りするこういうで子供の頃兄にいつもおもちゃを横取りされたကလေးတုန်းကအကိုကအမြဲတမ်းအကိုစီကနေပြီးတော့အမြဲတမ်းအယုတ်တွေအကိုခံရတယ်反発するတွန်းလှန်နေစန့်ကျင်နေいつも兄に反発して喧嘩になってしまう。အမြဲတမ်းအကိုနဲ့တွန်းလှန်စန့်ကျင်ပြီးတော့ရံပဲဖြစ်နေခဲ့တယ်။赤シートを使います。すやすやねねちゃちゃいびょでしぐさလက်ဟန်များ愛しいချစ်စရာကောင်းတော့တွေ့တာဒီနာစုくနာစုくပူဇာတယ်နေတာတို့စိတ်ကောက်တယ်မူနေတို့အမိန်ပေးစာရှိကြည့်するခိုးယူတယ်横取りするတွန်းလှန်နေစန့်ကျင်နေ反発する